ကိုကူကောကိုကကူဒီကဲအရှိတိုင်ခရက်ရိုက်သွားတယ်ဒါဝေဖန်တာတွေပြတ်လာပြီအဲ့တော့အရှိကိုဘယ်လိုမြင်လဲကျွန်တော်မြင်တဲ့အမြင်ကပါလေ NLD သွားနေလမ်းကြောင်းပေါ့ဒါကိုပြန်ကြည့်တယ် NLD ကဘာကိုသွားနေလဲဆိုတော့အမျိုးသားညီညာစစ်ရေးကိုဥတည်ပြီးသွားနေတယ်ဖြစ်တယ်ဒီပေါ်မှာကလူတွေရားမှာယုံကြည်မှုရှိတယ်တဲ့နဲ့မရှိတဲ့လူတွေကဒီပေါ်မှာဖြစ်လာတဲ့ဒီခံစားချက်တွေပေါ်လာလို့ကျွန်တော်ထင်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒါနဲ့ပတ်သက်ခံစားချက်ရှိတယ်ဟုတ်ကဲ့ဘာဖြစ်လို့ဆိုတော့အမျိုးသားညီညာစစ်စတာကကျွန်တော်တို့တကမ်းလောက်ရမယ်ဥမာဦးသားရွှေအစိုးရကိုပြန်ကြည့်မှဆိုရင်အမျိုးသားရေးလက္ခဏာရှိသလားမရှိဘူးလားဟုတ်အမျိုးသားလက္ခဏာမရှိမှတော့အတကြီးနေတဲ့ဒီစစ်အုပ်စုကိုကျွန်တော်ကအမျိုးသားရေးကိစ္စကိုကမ်းလှမ်းနေစေဖြစ်နိုင်ပါမလားဆိုတန်တရားကျွန်တော်မှရှိတယ်လို့လူလူမှလည်းရှိမှာပဲဟုတ်ကဲ့အဲ့တော့ NLD ကဒီဟာကိုပြန်လဲသုံးသပ်ပြည့်တယ်အဓိကဖြစ်ရမှာကကျွန်တော်ကဟိုအမျိုးသားရေးဆိုတာကကျွန်တော်တို့ဒီဒီမိုစီရပြီးတော့မှဒီတိုင်းလမ်းနဲ့ပတ်သက်ပြီးကျွန်တော်တို့လောက်တခါကြမှာဒါဖြစ်မယ်ဥမာအဖြစ်ကျွန်တော်အရှိကြံရင်နောက်ကြမှာရှိမလားโอเคဒါအမျိုးသားရေးတောင်ကိုရီးယားမြောက်ကိုရီးယားဒါမျိုးသားရေးဟုတ်လားတောင်အာဖရိကဖြစ်တာဒါလီဗီနုံမဲ့ဒါသူတို့ရင်ချပြန်စီရတာမှန်တယ်တဘောကြတဲ့ကိစ္စပဲမမာပြည်ဟာဥသားရွှေနယ်အမျိုးသားရင်ချစီလောက်တဲ့ကိစ္စကရှင်းပြောမစားဗဒါသားသာလမ်းဖြစ်နေတယ်ဒါသူတို့အလန်းဝေးတယ်ကျွန်တော်မြင်တဲ့အနေကတကယ်လို့မကိစ္စကကျွန်တော်တို့ဗမာပြည်ဒီမိုစီကိုတစ်စစ်စစ်ချင်းဘယ်လိုပြန်ဟိုလှမ်းမလဲဆိုတဲ့ကိစ္စကဒီမိုကရက်တစ်ထရန်ဇစ်ရှင်နော်ရီဖောင်းဘယ်လိုလုပ်မလဲဒီကိစ္စကိုဆွေးနွေးရမှာဟာအမျိုးသားရေးစစ်တာကတကယ်တော့ကျွန်တော်အမျိုးသားရေးပြဿနာဖြစ်တဲ့အချိန်မှာဒါဆွေးနွေးရမယ့်ကိစ္စဖြစ်တယ်။ဦးသားရွှေတွင်းကလာလာမှမသက်ဆိုင်ဘူးကျွန်တော်ဒီလိုယူဆတယ်။ဟုတ်ကဲ့တော့ဒါကကိုကိုဦးရဲ့ယူဆချက်ဖြစ်တယ်။ကဲကိုမျိုးမြင့်အောင်ခင်ဗျားဦးဖြစ်ပေါ်နေတဲ့အရှိအတိုင်းပေါ့နော်။ဂရက်ရိုက်သွားတယ်ဝေဖန်မှုတွေတအားတက်လာတယ်အဲ့ဒါကိုခင်ဗျားမြင်လဲ။ဂရက်ကတော့ရိုက်တာတိတိတတ်တာဟိုမီဒီယာတွေပေါ်မှာရိုက်လာတာတွေတွေ့ရတယ်။အထူးသဖြင့် Facebook လို့ဒီ social network ပေါ်မှာပေါ့နော်။ဒေါန်ဆန်းစုကြည်လွတ်လာပြီကစားတော့ဟာအထူးသဖြင့်မျိုးဆက်သစ်တွေ1988နောက်ပိုင်းမှာမွေးဖွားလာတဲ့မျိုးဆက်သစ်တွေအမေစုဆိုပြီးတော်တော်လေးအာဂိုလော်ဂျီနဲ့ Facebook စာမျက်နှာတွေပေါ်မှာတော်အောင်ဆုံးစုကြည်အကြောင်းကိုဝေဝေဆာဆာဖော်ပြလာခဲ့ပြီးတော့အခုနောက်ပိုင်းမှာအဲ့ဖော်ပြမှုတွေကတဖြည်းဖြည်းနည်းနဲလာတာကျွန်တော်လည်းသတိထားမိတယ်ဒါတစ်ချက်ပေါ့နော်ဟုတ်ကဲ့နှစ်တစ်ချက်ကအခုနလိုပေါ့တက်လာတဲ့အစိုးရကိုဘယ်အစိုးရပဲဖြစ်ဖြစ်တက်လာတဲ့အစိုးရကိုဒီနိုင်ငံရေးဆွေးနွေးအဖြေရှာဖို့ညှိနှိုင်းဖို့အတွေ့အကြုံဆွေးနွေးလုပ်ဖို့ NLD ကကန့်လန့်တာမှန်တယ်ဒီကျွန်တော်လည်းလက်ခံပါတယ်ဟုတ်ကဲ့ဒါပေမဲ့လို့ပြဿနာကအမျိုးသားရင်ကြားစီရေးပဲပြောပြောအမျိုးသားပြန်လဲတင့်မြတ်ရေးပဲပြောပြောပေါ့နော်အဲ့ဒီ issue ကိုအဲ့ပြဿနာကိုကြည့်ရင်တကယ်ဖြစ်နေတာကကျွန်တော်တို့ဗမာပြည်မှာရှိနေတဲ့အမျိုးသားတွေအားလုံးကြားထဲမှာဖြစ်နေတဲ့ပြဿနာမဟုတ်ဘူးစစ်အုပ်စုကတစ်ဖက်ကျန်တဲ့အင်အားစုတွေအားလုံးကတစ်ဖက်ဖြစ်နေတဲ့ပြဿနာပေါ့နော်အဲ့တော့ကျွန်တော်ဆိုလိုတာကဒီကိစ္စကြီးဒီပြဿနာကြီးအားလုံးက2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပေါ်မှာအခြေခံပြီးဖြစ်နေတာ2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လိုစဉ်းစားမလဲရွှေကုန်းတော်ကြီးညာချက်မှာပြန်လည်သုံးသပ်မယ်လို့တာပါတယ်အဲ့ဒီကဟာကိုစက်ကြိုင်ဆိုပြီးဘယ်လိုသွားမလဲပေါ့နော်ဒါတခုနောက်တစ်ခုကသူပြောအခုနောက်ကိုမောင်ကိုကိုကိုဦးဆွေးနွေးသွားတယ်လို့ပေါ့အခုကာလကကျွန်တော်အမြင်မှာလဲ democratization လောက်အောင်မယ်ကာလလို့ကျွန်တော်ထင်တယ် democracy ဟိုပါပေါ့အသွင်ပြောင်းရေးကာလပေါ့နော်ကျွန်တော်လည်းအဲ့လိုမြင်တယ်အမျိုးသားရင်ကြားစေအမျိုးသားပြန်လည်တင့်မြတ်ရေးဆိုတာတက်ပေါ့အခုကာလအတိုင်းပြည်ကို democracyပေါင်းတဲ့ဝင်တဲ့မှာဝင်တော့ democratize လုပ်ဖို့ကာလလို့ကျွန်တော်အဲ့လိုမြင်တယ်။ဒါတော့ကိုကိုဦးနဲ့ကိုမျိုးမျိုးရဲ့ယူဆချက်တွေပေါ့နော်။ဆိုတော့ကျွန်တော်တို့ကကျွန်တော်လက်ရှိတည်ရှိနေတဲ့အနေအထားပေါ့နော်။တူးချင်းရဲ့အနေအထားနေကျွန်တော်တို့ပြန်ပြီးတော့ပြန်ချက်ပြန်ဆွေးနွေးရအောင်။ဟုတ်လား။ကျွန်တော်တို့က Golden Moon TV လုပ်နေတယ်။ကျွန်တော်တို့ media shoot out ကနေကျွန်တော်တို့ပြောမယ်။နော်။ဆိုတော့ကျွန်တော်ကဘာပြောချင်လဲဆိုတော့ကျွန်တော်တို့ democracy နိုင်ငံတွေမှာကျွန်တော်တို့ကနော်ဒီမှာကြားနေရမြင်နေရတာပေါ့နော်။ဒီခေါင်းဆောင်တယောက်ကဒီဟိုနေပေါ့ဒီပြောကြားချက်ပဲဖြစ်ဖြစ်ဆုံးဖြတ်ချက်ဖြစ်ဖြစ်တကုတ်ကူဝေဖန်လို့ရတယ်เนาะပြည်မိထဏဝေဖန်လို့လည်းရတယ်ဒါမှမဟုတ်ရင်အပြုသဘောနဲ့လည်းဝေဖန်လို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းဒီအရှိ့ကိုအရှိတိုင်းပကတိတိုင်းဝေဖန်လို့ရတယ်တော်ခေါင်းဆောင်တွေကဒီဒီမိုကရေစီနိုင်ငံခေါင်းဆောင်တွေကလည်းဒီသူတို့ဝေဖန်ချက်တွေသူတို့အလေးထားတယ်เนาะအဲ့တော့သူတို့ policy တစ်ခုချမယ်ဆိုလို့ရှိရင်မချခင်မှာသူတို့နည်းနည်းတောက်လိုက်တယ်တောက်လိုက်ဝေဖန်ချက်တွေပေါ်လဲပေါ်လို့ရိုက်သွားတာအဲ့ပေါ်လဲရဲ့ပုံမှာမူတည်ပြီးတော့သူတို့အများကြီးထက်စဉ်းစားတယ်เนาะအဲ့တော့ပြည်သူနဲ့ခေါင်းဆောင်ကြမှာဒါ communication line ကြီးပဲ။နောက်အခုတော့ဆန်းစစ်ကြီးပြောကြားချက်ဖြစ်တယ်။ကျွန်တော်တို့ဝေါ်ကနေဒီဘက်ကနေပြီးတော့ democracy အားစုကနေဝေဖန်တာနေပေါ်တာလေ။တစ်ဖက်ကတစ်ဖက်ရှုတော့မှပြန်ကြည့်ရင်ဒါကောင်းတယ်လားလားပဲ။နော်။သူ့ကိုကျွန်တော်တို့ခေါင်းဆောင်ကိုဒီ respect ထားပြီးတော့ပေါ့နော်။အပြုသဘောဆောင်တဲ့ဝေဖန်ဖို့ကဒါကျွန်တော်တို့လက်ခံတယ်။ဒါမှခေါင်းဆောင်ကလည်းပကတိအရှိတရားကိုသူသိမယ်။သူ့နားမှာဟုတ်ပါတယ်မှန်ပါတယ်ပြောတာပဲမှန်ပါတယ်လို့ပြောနေတယ်လူတွေပဲပြောရင်ဒါဘလို့ကအဖြေမှတခုကရပါမှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ရင်ထဲမှာလည်းကျွန်တော်တို့အတွေ့ထဲမှာရှိတာတွေသူ့ကိုကျွန်တော်တို့ message ပေးရမှာပဲ။နော်။ဒေါ်ဆောက်စုကြည်နဲ့ဒီပြည်တွင်းမှာလှုပ်ရှားတဲ့လူတွေတိုင်းမျိုးချစ်တယ်လို့ကျွန်တော်တို့ပြည်ပမှာအကြောင်းအကျောင်းရောက်နေတဲ့လူတွေလည်းကျွန်တော်တို့လည်းကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ချစ်တာပဲ။ကျွန်တော်တို့လည်းကျွန်တော်တို့မှာတင်ပြခွင့်ရှိတယ်လို့ကျွန်တော်တို့ယူဆတယ်။ကိုကူကတော့
เนี่ย ABS เนี่ยมาทุเรียนด้วยมือจับมือท่านสั่งเลยเนาะเล่นในไก่ของเราลูกชาเกลเลยเนาะดีชิดเสียเยี่ยรอมงกาลามาเลยจ้องตาลูกเชียมอะไรเนาะแต่ก็ดูมาปาวันลูกชาเกลเลยของสองเดียวพี่เด็กเรากูกูว่าเราบรรลุตรงแต่บรรลุมีเลยฉะนั้นประมาณนั้นไงพี่เอาเลยอ่ะที่ก็เราบาร์เบียว่าดูดีแต่ป่วยมาเลยอันนี้อ่ะดูดีแต่ป่วยมาเลยเสียไปนี่คือแบบพี่มาเลยเพราะที่ก็ดูดีแต่ป่วยอ่ะพี่เอาเลยพี่มาเออฉะนั้นสรุปจริงนะประมาณนั้นไงพี่เอาเลยอ่ะดูดีแต่ป่วยมาที่ก็ยี่จีโซ่ดูดานซ่าเราจำเนาะตํารวจเนี่ยมาแล้วตะเกเรนโหตํารวจซะซิกูชื่อตํารวจเนี่ยคนได้ข่าวญาณรู้แล้วตํารวจซะเลยชื่อดุโอเคเนาะอุตาชื่อโหลูซุမျိုးตรุอัตตาจีแล้วตํารวจซะเลยชื่อเลยโอเคだแม้ทีนี้เฉยๆมา NID เนี่ยอดิก็เลิกมาเกษากาเราลูดุเนี่ยตะเกเรเฉยๆตํารวจซะเลยเปลี่ยนเลยจริงๆชื่อเองก็ประมาณไหนไงอเปียงเลยไปဖြစ်ပါတယ်กูမျိုးเนี่ยก็ญาติตํารวจซะห้องเดียวဖြစ်တယ်အဲ့တော့กูမျိုးเนี่ยก็ဘယ်လိုမျိုးရှိနေတုံးတက်လဲตํารวจเนี่ยมาလက်ရှိตํารวจခေါင်းဆောင်စစ်ခေါင်းဆောင်တွေလုံနေတာကိုမကြိုက်တာအစုအဖွဲ့နှစ်ခုရှိတယ်ပထမအစုအဖွဲ့ကတော့ငါတို့ကလှုပ်တာလှုပ်ရတယ်ဘာမှမရဘူးမစားဘူးဆိုတော့ဟိုစွန့်တာစွန့်ရတယ်မစားဘူးဆိုတော့အစုပေါ့နော်ဒုတိယအစုကတော့နိုင်ငံရေးအရာကိုမှန်မှန်ကန်ကန်သိမြင်တဲ့အစုသူတို့ကတော့လက်ရှိစစ်ကောင်းဆောင်တွေလုပ်နေပုံကတော့ငါတို့တက်မလို့တချိန်ကျရင်တမိုင်းမှာတရားခံဖြစ်တော့မှာပဲဆိုတော့အစုအဲ့တော့ဘလို့ပဲဖြစ်ဖြစ်အခုနလို့စွန့်ပြီးမစားရတဲ့အစုနဲ့နိုင်ငံရေးမှမကန်ကန်သိမြင်တဲ့အစုအဲ့ဒီအစုကတက်မတော်တယ်မှာအမှန်တကယ်ရှိနေတယ်အဲ့ဒီအစုအဖွဲ့နဲ့ကျွန်တော်တို့ဒီမိုကရေစီအင်အားစုတွေအထူးသဖြင့်ဒေါက်တာဆန်းစုကြည်ခေါင်းဆောင်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအဲ့ဒီအခုနတက်မတော်တွေကအစိတ်ပိုင်းနေတယ်ကျွန်တော်တို့ကြားထဲမှာညှိပြီးလူလူနဲ့တသားနဲ့သွားမယ်ဆိုလို့ရှိရင်အခုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြောနေတယ်အမျိုးသားပြန်လဲသိမြင်ရေးပဲဆိုးဆိုးအဓိကအခြေခံအမဲ့ဆွေးနွေးပွဲနိုင်ငံရေးဆွေးနွေးပွဲအဖြစ်ကိုဖြစ်လာတယ်လို့ကျွန်တော်ယူကြည့်ပါခင်ဗျာအခုလိုနော်အခက်ခဲနေကြားထဲမှာเนาะအခုလိုကျွန်တော်တို့ပေါ်လောရိုက်ပြီးတော့ဝေဖန်မှုတွေကြားထဲမှာအခုလိုရဲရဲဝံ့ဝံ့ပြောခဲ့တယ်ကျွန်တော်ရဲ့ရဲပေါ်ကြီးကိုအထူးရဲ့ကျေးဇူးတင်ပါတယ်เนาะကျွန်တော်တို့ဗမာနိုင်ငံဒီမိုကရေစီနိုင်ငံတော်ကြီးဖြစ်လာခဲ့ရင်ဒီလိုရဲခေါင်းဆောင်ပိုင်းတွေသူ့ရဲ့ပေါ်ဆောင်တဲ့ဝေဖန်မှုတွေအကြံပေးမှုတွေလည်းဒါပုံသွားတင်ပါတယ်ကျွန်တော်တို့ကြားချင်တယ်ဒီကုန်ချက်